ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာကြီးတကုံးရွှေများရေးသားခဲ့တဲ့ကောက်ကျစ်သူများရသောလက်ဆိုတဲ့ဝိတ္ထုဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါမယ်ကဲအစီအစဉ်စလိုက်အောင်ဒုတိယကဘာစကြီးမဖြစ်ပွားမီ၃လနှစ်ခန့်ကကျွန်ုပ်ကဗမော်မြို့မှာရှင်မျိုးအင်စပက်တော်အဖြစ်နဲ့အမှုထမ်းခဲ့ရသူတစ်ယောက်ဖြစ်ပါတယ်။ထိုအချိန်တုန်းကအင်္ဂလိပ်အစိုးရလက်အောက်အမှုထမ်းရခြင်းဟာယခုခေတ်ကဲ့သို့တော်လျင်တော်တဲ့အလျောက်ချီးမြှင့်ခြင်းမခံရဘဲမြေမြပင်သက်ဆွန်ကြိုးပမ်းအမှုထမ်းတော်လဲအထက်လူကြီးများရဲ့စိတ်နဲ့အခက်မတင်တဲ့အခါချိန်မောင်းခြင်းကိုခံရတတ်ပါတယ်။အချိန်ကာလအဖြစ်1938ခုနှစ်ကဖြစ်ပြီးကျွန်ုပ်ကရှင်မျိုးအင်စပက်တော်တယောက်ဖြစ်ခဲ့ပါတယ်။ကတားမျိုးမှာဘိန်းအမြောက်များဖမ်းဆီးရရှိမှုတစ်ခုမှာတရခံများတသက်မလုံလောက်တာကြောင့်ကံအားလျော်စွာလွတ်မြောက်သွားလေရာဒီမှုနဲ့ပတ်သက်ပြီးရှင်မျိုးမင်းကြီးကကျွန်ုပ်ကိုထုချေလွာတောင်းခံခဲ့ပါ रे ကျွန်ုပ်မှာငကိုကလေးရမခံချင်တဲ့စိတ်ရှိတဲ့အလျောက်ချက်ချင်းမဲ့အလောက်ကထွက်မယ်လို့စိတ်ထဲမှာအဝင်မိခဲ့ပါ रे တိုးပေမဲ့မြည်သည့်အလောက်ကိစ္စမစိုးမစင်မချင်းအစောလျင်စွာပြုလုပ်မိကမှားရင်တကြောင်သိတာကြောင့်ဒီအချောင်းကိုအချို့မိတ်ဆွေများနဲ့တိုင်ပင်လေရာနောက်ဆုံးမှခွင့်လေးလာယူဖို့အကြံပေးကြပါ रे ဤသို့ဖြင့်ခွင့်လေးလာယူကရရှိခဲ့ပြီးရနောက်ကျွန်ုပ်လည်းအားလက်တဲ့အချိန်များကိုမိသည့်နီးနဲ့ဖြုံးရပါမလဲလို့အကြံမျိုးမျိုးထုတ်ခဲ့ရာရွှေလီချောင်းဖျားနာမှာရှိတဲ့နန်းခမ်းမြို့ရဲ့အရှိမြောက်မိုင်30ခန့်ဝေးတဲ့နေရာတစ်ခုမှာရွှေထွက်တဲ့ကြောင်များထွက်ကြောင်းအဲဒီနေရာမှာလည်းလူသူအယောက်ပေါက်အလွန်နှဲပါပြီးတော့မိသူများလည်းတောရောက်ခြင်းမရှိသေးကြောင်းယုံကြည်လောက်တဲ့မိတ်ဆွေတယောက်ထံမှသတင်းကြားသိရတာကြောင့်ဒီလိုမျိုးမရောက်ဘူးတဲ့ရက်ဒေသများတို့စွန့်စားတောရောက်ဖို့ငိုဝါသနာပိုင်ရင်းဆွဲရှိတဲ့အတိုင်းတောရောက်ဖို့အတွက်စိတ်ပိုင်းဖြတ်လိုက်ပါတယ်ဒီကိစ္စမှာပထမအရေးကြီးဆုံးအချက်ကမိမိနဲ့အတူသွားရောက်မယ့်မိတ်ဆွေအဖော်ဖြစ်ပါတယ်လူတို့မှာခရီးသွားလာရ၌မိမိနဲ့သွားလာဖို့သွားလာဖက်အဖော်မှာအရေးကြီးဆုံးဖြစ်ပြီးတော့အကယ်၍များဒုက္ခများနဲ့မလွဲမကင်းသာပတ်ပင်းတွေ့ကြရတဲ့အခါမိမိနဲ့လိုက်ပါသူအဖော်သာလျှင်မိကိုအားထားရဖြစ်ပါတယ်လူသူမရောက်မပေါက်တဲ့ခန္ဓာရခရီးတော်ကြီးများမဲ့တွင်တတုများသွားရောက်ရှာဖွေရန်ကိစ္စမှာလိုအပ်တဲ့ကရိယာတစားပလာများစားရည်ရိတ်ခါများအဝတ်ထည်များဟုပါအပြည့်စုံယူဆောင်သွားရမှာဖြစ်ပြီးတယောက်တည်းမသွားနိုင်ပဲအမှန်တကယ်အဖို့တယောက်လိုအပ်လာပါ रे သူဖြစ်၍ကျွန်ုပ်မှာမိမိနဲ့အတူကောင်းဖို့ဆိုဖက်မိတ်ဆွေကောင်းတယောက်ဖြစ်စေတတ်နိုင်ရင်တော့တပည့်ဖြစ်စေပထမဦးစွာရှာဖွေရွေးချယ်ရမည်ဖြစ်လေရာကျွန်ုပ်တို့ရဲ့ရုံမှာနှစ်နှစ်ကျော်မြောက်ပြာတာအလုံးနဲ့အတော်မွေးဝမ်းချောင်းပြုနေပြီးကျွန်ုပ်ကအလုပ်သွင်းပေးခဲ့သူမောင်တေလူဆိုတဲ့သူအားနောက်ဆုံးမှရွေးချယ်ခဲ့ပါ रे ကျွန်ုပ်ကမန္တလေးမြို့မှာနေစဉ်တုန်းကမောင်တေလူဆိုသူနဲ့တွေ့ဆုံခဲ့ရတာကြောင့်သူမအလောက်ကိုင်မရှိကြအောင်ကျွန်တော်ရဲ့လက်အောက်မှာအမှုထမ်းလို့ကြောင်းအချိန်ချင်းပြောဆိုခဲ့လို့ရိုးသားဖြောင်းမဟန်လက္ခဏာရှိတဲ့အပြင်စကားအလွန်နှဲပါခြင်းမြည်သည့်ကိစ္စမျိုးမဆိုရဲရဲဝုံဝုံပြုလုပ်တတ်ခြင်းတို့ကြောင့်ကျွန်ုပ်ကအလုပ်သွင်းပေးခဲ့ခြင်းဖြစ်ပါတယ်သူ့ရဲ့အမည်မှာမောင်တေလူဖြစ်ပြီးတော့နာမည်ဆန်းသလောက်လူရဲ့ပုံမှန်သဏ္ဍာန်မှာလည်းဆန်းပြပါတယ်ခါမှာအဖူကြီးရှိပြီးတော့အလွန်ခါကုန်းတဲ့သူတစ်ယောက်ဖြစ်တဲ့အပြင်အသက်40ကျော်များရှိပြီဖြစ်ပေမဲ့အရက်မှာ9ပေထက်မကျော်တော့ပါဘူးသေးငယ်တဲ့မျက်နှာရှိပြီးကြီးကန်းတဲ့သူတွေမျက်စိလည်းရှိပါသေး။အလုံးပင်စကားနဲ့သူတယောက်ဖြစ်တော်ညာလဲခိုင်းစေတဲ့အခါများမှာတော့မငီးမညူညူဆူခြင်းမရှိပဲအလုတ်ကိုရိုးသေးစွာလောက်တတ်ပါသေး။သူနဲ့တည်သူအပေါင်းအသင်းတို့ကတော့သူ့ရဲ့နာမည်ရင်းကိုခေါ်လို့မရှိပဲခကုံးကြီးလို့သာခေါ်ဝေါ်လေးရှိပါသေး။အချောင်းတိုက်ဆိုင်ပုံကတော့ခကုံးကြီးကအခွင့်နှစ်လယူထားပြီးဖြစ်လို့နောက်ထပ်လစာမဲခွင့်နှစ်လယူဖို့ကျွန်ုပ်ကတိုက်တွန်းရပါသေး။ရွှေတက်တူများကိုအဲ့ဒီအရက်မှာတွေ့နိုင်ကြအောင်ကျွန်ုပ်ကိုယ်တိုင်ယုံကြည်ခဲ့ရကြအောင်ဒီအကြောင်းခကုံးကြီးကိုပြောပြရာသူကပထမတော့များစွာစိတ်မပါလာပေမဲ့လည်းကျွန်ုပ်သာအကယ်၍အဖိုးတန်ကြောင်များကိုတွေ့ရှိကကျွန်ုပ်ကျေးဇူးခံစားရသမျှထောက်ဝတ်သူ့ကိုပေးမယ်အပြင်လာစာငွေကိုလည်းယခုရရှိတဲ့လခအတိုင်းကျွန်ုပ်ကပေးမှာဖြစ်ကြအောင်အလုတ်ကပေးမန်းကြီးစွာလုပ်ရမယ့်အလုပ်မဟုတ်ပဲတောလေသွားသလောက်သာပေးမန်းမယ်ဖြစ်ကြအောင်ပြောလိုက်ရာနောက်ဆုံးမှာတော့ခကုံးကြီးလည်းကျွန်ုပ်နဲ့အတူလိုက်ပါဖို့အတွက်သဘောတူညီခဲ့ပါတယ်ဒီခါကျွန်ုပ်လဲတတုမြရှာဖွေရမှာအသုံးပြုမဲ့ကရိယာတစားပလာများလိုင်းစင်နဲ့ကင်ဆောင်ထားတဲ့ကျွန်ုပ်ရဲ့နှလုံးပြူသဏ္ဍာန်တလက်နဲ့ရန်တောက်များအလုတ်ဝတ်တရားအရာကင်ဆောင်ရတဲ့ကျွန်ုပ်ရဲ့ခြေလုံးပြူသဏ္ဍာန်တလက်နဲ့ရန်တောက်များလူနှစ်ယောက်အတွက်တလားစာများသောစားရည်ရိတ်ခါများဆေးဝါးများအဝတ်အထည်များစသည်တို့ဝယ်ယူပြီးတဲ့နောက်မောင်တေလူနဲ့အတူနန်းခမ်းမြို့သို့ထွက်ခဲ့ကြပါသည်အဲဒီမြို့ကလေးမှာတရုတ်ပြည်နေဆက်နဲ့နီးကပ်စွာတည်ရှိနေပြီး
မြန်မာကုန်သွယ်များတရုတ်နဲ့ရှမ်းကုန်သွယ်များတို့အဲဒီမြို့မှာတွေ့ဆုံကြပြီးတော့အရောင်းဝယ်ပြုလုပ်တတ်ပါတယ်။ဒါကြောင့်ရောင်းဝယ်ဖောက်ကားမှုမှာအတော်အတန်စီကားထင်ရှားတဲ့မျိုးကလေးတစ်မျိုးလိုဆိုရပါမယ်။ကျွန်တော်ကအဲဒီမြို့မှာအတိအကျမရှိရကြောင်းထမင်းဆိုင်ကလေးတစ်ဆိုင်မှာတဲခိုးပြီးရှေးသွားရမယ်ခရီးစဉ်ကိုစီစဉ်ရပါတယ်။ထမင်းဆိုင်ကလေးမှာနှညမြတဲခိုးပြီးရအောင်ရွှေလီမြင
ကျွန်တော်တို့ကိုအဲ့ဒီနေရာထိလိုက်လံပို့သွားရမှာဖြစ်ပါတယ်။ဒီလိုမျိုးလင်းငယ်တစ်စင်းကို900ရရှိပြီးတဲ့နောက်လိုအပ်တဲ့စားရည်ရိတ်ခါများကိုအနှင်းငယ်များထပ်မံဝယ်ယူပြီးတဲ့အခါတနေ့သောနေ့နဲ့ဝေလီဝေလင်းအချိန်လောက်မှာမြင်းညာတို့စတက်ကြပါတယ်။ကျွန်တော်လည်းမိမိသွားရောက်ရမယ့်နေရာကိုမြေပုံအကျန်းတစ်ခုရေးဆွဲယူခဲ့ရာ၄-၅မိုင်ခန့်စတက်ပြီးတော့ရွှေလီမြက်ကတဖြည်းဖြည်းကျင်းမြောက်လာပြီးရေစီးလဲအလွန်တန်ခဲ့ပြီဖြစ်တာကြောင့်ခင်းရင်းစွာစတက်ကြရပါတယ်။နောက်တနေ့မှာတော့ပထမနေရာထပ်ပင်ဒုက္ခရောက်ကြရပါတယ်။အဲဒီနေရာမှာတော့ရွှေလီမြက်ကချောင်းငယ်ကလေးများသာရှိတော့ပြီးကျင်းမြောက်သည့်ထက်ကျင်းမြောက်လာခဲ့ရာရေစီးသည့်လဲအလွန်မြင့်တဲ့ကုန်းမြေများတောင်ကြားများမှစီးဆင်းလာရသည့်ဖြစ်လို့ရခင်နှောင်းအထက်နှစ်ဆများပို့ပြီးတော့တန်နေပါတယ်။ဒီအခါကျွန်တော်တို့လည်းလေယိုလော်ခတ်ပြီးတော့မသွားနိုင်တော့ပဲကမ်းပေါ်မှာနေပြီးတော့ကျိုးများနဲ့တလဲစီဆွဲပြီးတော့သွားကြရကုန်ပါလေ။ဤကဲ့သို့ဆက်လက်ပြီးနှစ်မိုင်ခန့်မြောက်ခက်ခဲစွာသွားကြပြန်တော့ကျွန်ုပ်ဤမြေပုံအရအနည်းဆုံးဖြစ်တဲ့လမ်းမှာအဲ့ဒီနေရာမှာဆင်းပြီးအရှိတ်ဘက်သို့နှစ်မိုင်ခန့်မြောက်ဆက်သွားပြီးရနောက်မြောက်စုစုကိုသွားဖို့ဖြစ်ပါလေ။သို့ဖြစ်၍ကျွန်တော်တို့လည်းထိုနေရာမှာလေယိုထားခဲ့ကြပြီးရနောက်ယူဖို့အတွက်ရှိတဲ့ဝင်းစည်းစလဲအနည်းငယ်ကိုနှစ်ယောက်ဝင်းငှကထမ်းပြီးတော့ထွက်ခဲ့ကြပါလေ။အတန်းငယ်သွားမိပြီးရနောက်ရှမ်းရွာကလေးတရွာတို့ရောက်ခဲ့ကြပြီးရွာကလေးမှာကျွန်တော်တို့စီးဖို့အတွက်မြင်းနှစ်ကောင်နဲ့ဝင်တင်ဖို့အတွက်လားတစ်ကောင်ဝယ်ယူကြပြီးရနောက်ကျွန်တော်တို့လည်းရွာမှမြောက်စုစုတို့ထွက်ခဲ့ကြပါသည်အလွန်နက်တဲ့တောမြောက်ဖြတ်တန်းကတနေ့ခရီးမြသွားပြီးတော့တစ်ပင်များတဖြည်းဖြည်းပါလာပြီးရနောက်တဲထုထက်တဲ့နေရာတစ်ခုကိုရောက်လာကြပါသည်ထိုနေရာမှာမြောက်ဘက်သို့မျောကြည့်တဲ့အခါတဲနဲ့ပြည့်တဲ့ခန္ဓာရခရီးလမ်းကမျက်စိတဆုံးများတရှိနေပါသည်သို့ဖြစ်၍ကျွန်တော်တို့လည်းတော်စားမှတွေ့ရှိရတဲ့ချောင်းငယ်တစ်ခုမှရေများကိုကိုစီကုံကအားရအောင်တောက်တုံးပြီးတော့ဘူးများထဲမှပြန်လဲအပြည့်ထဲကြပါရီအချိန်မှຫນွေဦးပေါက်ဖြစ်တာကြောင့်ခရီးသည်များညတာခြင်းမရှိတဲ့နေမင်းကကျွန်တို့တို့ရဲ့ဦးခေါင်းများပေါ်သို့ပူပြင်းတဲ့အချိန်ကိုအစွမ်းကုန်ထုတ်ထုတ်လျက်ရှိပါရီမြင်းများကတော့ထိုအရက်ဒေသများမှာသဲများကိုဖြတ်ပြီးတော့သွားတော်ဘူးဟန်လက္ခဏာရှိပြီးမြင်းမာပေါ်မှာသွားရောက်ပြီးတကယ်တို့ရှိတော့လဲများစွာတော့ခရီးမတွင်လာပါဘူးပူပြင်းလာတဲ့သဲများမှထွက်တဲ့အခိုးငွေများကကျွန်တော်တို့ရဲ့မျက်စိများကိုရိုက်တာကြောင့်မျက်ရည်များလည်းကျကုန်ကြပါသည်ကျွန်တော်တို့သာမကပဲကျွန်တော်တို့စီးလာတဲ့မြင်းများလည်းထုံနီးတူစွာခံစားနေရပါသည်ဒုတိယနေ့မှာတော့တခါမှမငြင်းညူခဲ့ဘူးတဲ့ကျွန်တော်ရဲ့တပည့်မောင်တေလူတော်မှမျက်နှာသိမ်မကောင်းတော့ပဲပြန်ချင်တဲ့အမူအရာကိုပြပြီးပြန်ကြပါစို့ဆရာရဲလို့ညှိတွားလေရာကျွန်တော်ကအကျိုးအကြောင်းပြောပြဖြောင်းပြပြီးတော့အားပေးစကားပြောရပါသည်တတိယမြောက်နေ့မှာတော့သဲများတဖြည်းဖြည်းပါလာပြီးတဲ့နောက်မြေကတဖြည်းဖြည်းမာလာပြီးကျွန်တော်တို့နဲ့မနီမိုးရီမှာတောင်ပူဇာကလေးများကဲ့သို့မနှိမ့်မမြင့်ရှိနေတဲ့တောင်ကလေးများကိုစီတန်းလျက်တွေ့မြင်ကြရပါသည်။အဲဒီတောင်ပူဇာကလေးများမှာမြောက်ဘက်ရှိတောင်တန်းကြီးမှာထိုးထွက်လျက်ရှိတဲ့တောင်နာမောင်းနဲ့ဆက်သွယ်လျက်ရှိပါသည်။အဲဒီနေရာကတော့ကျွန်တော်တို့ရဲ့မြေပုံအညွန့်မှာပါတဲ့အတိုင်းရွှေထွက်တဲ့ကြောင်များရှိရာအရက်ဖြစ်ကြောင်းသိရတာနဲ့အင်မတန်မှဝမ်းမြောက်မိပါသည်။ဒီအကြောင်းသဘဲဖြစ်သူမောင်တေလူအားပြောပြမိတဲ့အခါဝမ်းမြောက်ဖို့ဝေးလို့ကျွန်ုပ်ကနှစ်ခါသုံးခါထပ်ပြီးတော့ပြောပြတဲ့အခါမှသာဥကောက်ကိုညှိဖို့ရပါတယ်ထိုးတောင်ပူဇာကလေးများရှိရမှအရှိတ်ဘက်သို့တဖန်မြှော်ပြီးတော့ကြည့်ပြန်တော့ခရီးနှမိုင်ခန့်ဝေးတဲ့နေရာအရှိစုစု၌စိမ့်လက်သောတောအုပ်တစ်ခုကိုမြင်ရတာနဲ့ကျွန်တော်တို့လည်းအဲ့ဒီတောအုပ်တို့ရအောင်မြင်းမြောက်နှင်းချရပါတယ်ကျွန်ုပ်ရဲ့အချက်မှာတော့တောအုပ်မှာအေးချမ်းသာရတဲ့အရေးအာဝါသားများကိုခုံလုံးပြီးရွှေထွက်တဲ့ကြောင်များရှိရာတောင်ပူဇာများသို့ပြန်ပြီးတော့ရှာဖွေဖို့ဖြစ်ပါတယ်ဒီလိုမျိုးစီစဉ်ထားတဲ့အတိုင်းကျွန်တော်လည်းတောအုပ်ထဲမှာစခန်းချပြီးတဲ့နောက်ညနေခင်းကိုရောက်တဲ့အခါနေအေးရတဲ့တပြိုင်နက်အကြီးဆုံးသောတောင်ပူဇာတစ်ခုကိုရွေးချယ်ပြီးတောင်ချေးရဲ့ပတ်လည်မှာအနှံပြလိုက်လံရှာဖွေလျက်ရှိပါသည်နေဝင်ခဲ့ပြီဖြစ်ပေမဲ့လာရောက်အောင်မှာကျွန်တော်ကမနာမနေစ조사ပြီးတော့ရဲတင်တက်လက်နဲ့ကြောက်များကိုတူးဖော်ခွဲစိတ်ကရှာဖွေလျက်ရှိသည်ဖြစ်ပြီးနှစ်နာရီခန့်မြာကြတော့ကြောက်တုံးတုံးကိုရဲတင်နဲ့ဖဲ့လိုက်ရာရွှေတက်တူအမြောင်များပါတဲ့ကြောက်တုံးအပယ်လေးတစ်ခုကိုရရှိပါသည်ဒီအခါကျွန်တော်ရဲ့ဝမ်းမြောက်ချက်မှာဖော်ပြနိုင်အောင်ရှိခဲ့ပြီးရွှေများကိုတသက်တာပတ်လုံးသုံးဆွဲလို့မကုန်နိုင်အောင်အမြောင်များရရှိပါကယခုလက်ရှိအစိုးရအမှုထမ်းအလုပ်ကို
ချက်ချင်းပဲစွပစ်လိုက်တော့မယ်လို့အောင်းမိမိပါတယ်တို့ဖြစ်၍ကျွန်တော်လည်းရှားနိုင်သမျှသောရွှေကြောက်ခဲကလေးများကိုစူးစောင်းပြီးတော့လွယ်ဤထဲမှာထည့်ပြီးဒီညအဖို့မှာတော့တော်လောက်ပြီလို့သဘောရှိတဲ့အတိုင်းစခန်းချရာတောအုပ်တို့ပြန်ခဲ့ပါတယ်ကျွန်တော်ရဲ့တပည့်မောင်တေးလူမှာတော့စားတော့ဖွယ်ရများကိုပြင်ဆင်ပြီးကျွန်ုပ်ပြန်လာကိုဆရာထက်တန်စွာမျှော်နေလိမ့်မယ်လို့အောင်းမိမိပေမဲ့ကျွန်ုပ်ရဲ့မျှော်လင့်ခြင်းများမှာအချီအနှီးဖြစ်ခဲ့ရပါတယ်ခကုံးကြီးမှာရွက်ထည်တဲရဲ့အပြင်ဘက်၌အစံသားအိတ်လျက်ရှိပြီးကျွန်ုပ်ရောက်တဲ့အခါမှာတော့ဟောက်တန်အောင်ကြရပါတယ်ဒါပေမဲ့ကျွန်ုပ်ကစိတ်မဆိုးခဲ့ပါဘူးကျွန်ုပ်တို့ရှိခဲ့ရတဲ့အရာကိုသူ့ကိုပြလိုပါတယ်အကျိုးအကြောင်းပြောပြလိုတာကြောင့်ခကုံးကြီးထားစမ်းပါအောင်ကွရွှေတွေတွေ့လာတယ်ကြည့်ပါဦးစသည်ဖြင့်ကိုလှုပ်ပြီးတော့နှိုးတဲ့အခါခကုံးကမထချင်ထချင်နဲ့အနိုင်နိုင်ထပြီးတော့ကျွန်ုပ်ပြတဲ့ရွှေခဲများကိုတမိတ်တုတ်တောက်လျက်ရှိတဲ့ဖျောင်းနိုင်မိမှကြည့်ပါတယ်ပထမမှာတော့လူချင်းစိတ်မရှိပြီတကယ်သို့သောမျက်နှာမျိုးနဲ့တွေ့တွေ့လေးငေးကြည့်နေရမှကျွန်ုပ်ယူလာခဲ့တဲ့ရွှေများမိမြအဖိုးတန်ကြောင်မင်းမြန်လေးရာကျွန်ုပ်ကငွေ 9,000 ဖိုးခန့်ထိုက်တန်ကြောင်နောက်တနေ့မှာနှစ်ယောက်သွားပြီးတော့ရှာဖွေမယ်ဆိုရင်ယခုထက်နှစ်ဆရနိုင်မယ်လို့ထင်ကြောင်ပြောလိုက်ပါတယ်ဒီအခါမှာခကုံးရဲ့မျက်နှာကတမျိုးတစ်ပုံပြောင်းလဲသွားတယ်လို့ကျွန်ုပ်ထင်မိပါတယ်ဒါပေမဲ့ကျွန်ုပ်မှာသူ့ရဲ့မျက်နှာကိုများစွာအမှုမထားပဲဘီစကုတ်မုတ်အနေငယ်နဲ့အမဲတက်တာတစ်လုံးကိုမြင်းရှက်စွာစားတော့ပြီးတဲ့နောက်အိယာတို့ဝင်ခဲ့ပါတယ်ခကုံးကတော့ကျွန်ုပ်အိတ်တဲ့အခါမျက်မှာအိတ်ဖန်ဆောင်ရစမြင်ဖြစ်ပါတယ်ကျွန်ုပ်လည်းဒီနေ့မှရခင်တော့အထက်ပို့ပြီးတော့မောပန်းခဲ့တာကြောင့်ခေါင်းပေါ်မှာခေါင်းချလိုက်တာနဲ့တပြိုင်တည်းအိတ်ပျော်သွားခဲ့ပါတယ်ဘလောက်ထိကြောင်အိတ်ပျော်သွားလဲမသိကျွန်ုပ်ရဲ့ကိုယ်ပေါ်သို့အလွန်လေးလံတဲ့အရာကြီးတစ်ခုဖိနှိပ်လျက်ရှိတော့မှအိယာကနေလန်လို့လေရာကျွန်ုပ်ရဲ့တသက်တာမှာဒီလောက်ထိထိတ်လန့်အံ့ဩခြင်းမဖြစ်ခဲ့ဘူးပါဘူးမျက်လုံးမြောက်ဖွင့်ကြည့်လိုက်တော့ခကုံးကြီးကကျွန်ုပ်ရဲ့ကိုယ်ပေါ်မှာခွာစည်းလျက်ကျွန်ုပ်ရဲ့နှထင်အနီးကိုလည်းအေးဆက်ဆက်ရှိလာတဲ့ခြေလုံးပြူတနက်ပြောင်းနှံနဲ့တိတ်ထားတာကိုတွေ့လိုက်ရပါတယ်ငြိမ့်ငြိမ့်နေတော့ဆရာအော်မယ်လှုပ်မယ်များတော့မကြမ်းနဲ့အော်မယ်ဆိုရင်လည်းဘယ်သူမှကြားမယ်တော့မထင်ပါဘူးဒီတစ်ခါဆရာနဲ့ကျုံနဲ့နောက်ဆုံးတွေ့ခြင်းပဲလို့ပြောတယ်ဘာကွာခကုံးရဲ့မင်းကတကယ်ပြောနေရလားအမှန်ပဲเสียเสียปิศิริကိုယူပြီးတော့ပြေးဖို့အတွက်အသင့်ပြင်ပြီးဘာမှပြောစရာမလိုတော့ဘူးလို့ဆိုတယ်ဒီနောက်တော့ကျွန်တော်ကတောင်းပန်တော့လဲအကျိုးရှိတော့မယ်မဟုတ်ချောင်းသိရနဲ့အန်ကျိတ်လျက်ရှိလျာခက်ကုန်းကအသင့်ယူခဲ့တဲ့ကျိုးတစ်ချောင်းနဲ့ကျွန်တော်ရဲ့လက်နဲ့ချေများကိုကျင်းလဲစွာတုံ့နှောင်ပြီးရနောက်ကျွန်တော်ရဲ့အိတ်ထဲမှာပါတဲ့ငွေ200ကျော်ရွှေနာရီတစ်လုံးနဲ့လက်စုပ်ကိုယူပြီးတဲအပြင်ဘက်သို့လျင်မြန်စွာထွက်သွားပါတယ်တခဏများကြာတော့မြင်းထားရနေရာစီမှတနတ်တန်တစ်ချက်ကိုကြဲရတာနဲ့ကျွန်တော်အတွက်ကြံရှိမဲ့မြင်းကောင်ကိုကျွန်တော်မလိုက်နိုင်စေဖို့အဆုံးစီရင်ခဲ့တယ်လို့တွေးထင်ရပါတယ်။ကျွန်တော်ထင်တဲ့အတိုင်းမှန်ကန်ကြောင်းကိုလည်းနောက်အခါမှတွေ့ရှိရပါတယ်။ခကုံးကြီးကကျွန်တော်ရဲ့ခြေထောက်များကိုတင်းကျပ်စွာတုံ့နှောင်ထားခဲ့သည်ဖြစ်လို့ကျွန်တော်မှမလှုပ်မရှက်နိုင်အောင်ရှိနေခဲ့ရာအဖော်မပါပဲခရီးမသွားသင့်ဆိုတဲ့စကားပုံကမှားခဲ့ပြီလို့အောက်မေ့မိပါတယ်။တစ္ဆာမရှိတဲ့ခကုံးရဲ့အကြောင်းကိုလည်းအမျိုးမျိုးစဉ်းစားနေမိပါတယ်။ကျွန်တော်ကအလုပ်သွင်းပေးခဲ့မှုတော်လကောက်သူငွေကြေးပြတ်လက်တဲ့အခါများမှာကျွန်ုပ်ကထောက်ပံ့ခဲ့မှုတဲ့အကြောင်းများကို၎င်းတစ်ချိန်မှာတော့အထက်အရာရှိတဦးကအလုပ်ထုတ်ပြမယ်ပြုလျာကျွန်ုပ်ကသူ့ကိုအာမခံပြီးတော့ထောက်ခံပြောဆိုတာကြောင့်အလုပ်ထုတ်ပြခြင်းမခံရတဲ့အကြောင်းများပြန်ပြီးတော့စဉ်းစားနေမိပါတယ်ဒါပေမဲ့ဆက်လက်ပြီးတော့စဉ်းစားနေရင်လည်းအချိန်သာကုန်ပြီးတော့လူဆိုတာဆင်းရဲဒုက္ခနဲ့အချင်းအကျပ်တွေ့ကြုံကအသက်သေးသည့်အထိလုံးလောက်မလျှော်ဘဲစူးစမ်းမှသာအချင်းအကျပ်ကနေလွတ်မြောက်နိုင်မယ်လို့တွေးမိတာကြောင့်အချင်းကုံခံမှုမဖြစ်နိုင်တော့ဘူးလို့အောင်းမိမိပြန်ပါတယ်။အချိန်မှလည်းလာမွန်တဲ့ချိန်လောက်ရှိပြီဖြစ်ပြီးတော့တစ်ခတ်များမိုးထားတဲ့ကျွန်တို့ရဲ့တဲအပြင်မှာကြည်လင်အေးမြတဲ့လာရောင်မြင်ရလေရာ။မှောင်မိုက်တဲ့တစ်ခတ်များအောက်မှာနေရခြင်းထက်လင်းထိန်တဲ့လာရောင်အောက်မှာနေရခြင်းကပိုပြီးတော့စိတ်သက်သာရာရလိမ့်မယ်လို့ထင်တဲ့အတိုင်းတဲအပြင်ဘက်သို့ကိုယ်တဖြည်းဖြည်းလှိမ့်ပြီးတော့ထွက်ခဲ့ပါတယ်။တဲအပြင်ဘက်ကိုရောက်တဲ့အခါလာမင်းကြီးကတာနေပြီးတော့လောကဓာတ်တစ်ခုလုံးနေအခါကဲ့သို့ကောင်းစွာမြင်နိုင်အောင်တွေ့ရပါတယ်။တဖြူဖြူတိုက်ခတ်လျက်ရှိတဲ့လေကကျွန်တော်ရဲ့အင်အားများကိုတိုးတက်စေပြီးတကယ်လို့ရှိပါရည်ကျွန်တော်လည်းပထမဦးစွာလက်မချိုးများကိုတဖြည်းဖြည်းဖြည့်ဖို့အတွက်အားထုတ်လျက်ရှိပြီးနိုင်ဝက်ခတ်မြကြတော့ခကုံးကြီးရဲ့လက်ရမှာမူလာတိုင်းရှိနေအောင်တွေ့ရပါရည်နှွေအခါလဲဖြစ်ပြန်ခွန်အားများကိုလည်းတတ်နိုင်သမျှအသုံးပြုရပြန်ဖြစ်တာကြောင့်ဇီးကင်းခတ်မြသောချွေးပေါက်တို့ကကျွန်တော်ရဲ့နဖူးစီမှာနေယူစည်းကြလျက်ရှိပါရည်အဲဒီနေ့ညနေခင်းကဟင်းများနှွေဖို့ခကုံးကြီးကထဲမြောက်ပောက်ခွဲတာကြောင့်ကျွန်တော်လည်းထိုအကြောင်းသတိရပြီးမိဖို့အနီးကိုကိုယ်တဖြည်းဖြည်းလှိမ့်ပြီးတော့သွားလိုက်ရအနီးနားမှာပစိန်တစ်လက်ကိုကံအားလျော်စွာနဲ့တွေ့မြင်ရတာကြောင့်လွမြောက်ရတော့မဲဆိုပြီးအတိုင်းမသိဝမ်းသာမိပါရဲ့ဒီနောက်တော့ကျွန်တော်လည်းပစိန်ရိုးကိုပစံနဲ့ကပ်ပြီးန
ในตาจ้าพี่ยังอยู่เป็นเบียร์น้าวแล้วมาโจ้พัฒนาอุซงพี่เลยยาวนายว่าขมยาจ้ารอโจ้มีอาเปียตัวบารีฉันเอาไว้อวยสามยามาเลยช่วยมีอาช่วยสูรีเอชินีบารีฉันเอาเลยน้าวพ่อมาลุดเอกาเมียมีอาทายาเนียดูตัวยาวจิชูรอฉันเอาเทงเงยได้ไหมเมียอาตีนีบีเว้นเตเน่ลากลีเล่มาชีรอบ่าวท้าพี่เสียบุเน่ตัวช่วยเกะกลีมีอาเทท่าเรื่อยเลยเปียสงเลยเอชียาวตัวยาวบารี ที่สามชีเรจันเอาไว้พอกะจันเอาไว้ชีสูเมสูเปียซีมีอาลองจูบีรอทับยีตัวบ่าวีปัทมาการอตู้บ่มาลักษาเชลูลาร์เรสเซียมีเป็นทันเลียชีบารีที่นอกจากจันเอาเลยแต่ยานเอเซนเชมีที่ลูบีมาเซนเจเน่ชนะจันเอากะแต่เลสีเจ้าอย่างสมยาตบีลูมีเอาแต่ใครแต่เชนดีแต่บ่าวว่าแต่มาเว็บเพื่อเดชโซเร่เพื่อเดชเพื่อเดชแต่บ่าวที่ยามีตาเพื่อเจ้ามีมีเซมีมีเพียบารี ลุงในเอ็นเชียชีเรอันนี้ต้องยอดเยี่ยมอันมีอันต้องตัวยาบุตรชีโร่ราเจ้าพอเขาบอกมาลุงในเนี่ยเป็นสิ่งมีอันต่อชีวิตบีอันนี้เนี่ยในทุกเหตุการณ์เขาคงจะตัวเรื่องเล่าจะต้องเชื่อแค่บิดอะไรแค่ยาเมียนความยากะต้องบูชามีอาชีพประตูมตัวเวอันนั้นประตูตัวในเจ้าตัวยาราเจ้าอันนี้แรงได้ไรแค่บารีใครต้องไม่เล่ายาชีบีอันนั้นจะต้องมาอันตัวเรื่องมอบไปเลยยาชีบีแต่ข้าเดียนจะต้องมีเอาเราไม่ได้เจอเราชีนีบารีตัวเมย์ที่เล่าที่ยงจีใส่ชาเกลือตะ
ကျွန်တော်ကမောပန်းလေးလေးခက်ကုန်းပေါ်မှာလက်စားချေချင်တဲ့စိတ်များပြင်းထန်လာလေးလေးဖြစ်ပါတယ်။အလုံးမောပန်းနဲ့ခါမြတ်မှာခရီးတစ်ထောင်များနာပြီးတော့မုတ်ကျအနေငယ်ကိုကပြားကြရွားပြီးရေတစ်ချိုက်နှစ်ချိုက်နဲ့ကြိုက်ချလိုက်ရပါတယ်။ဝင်လူဈေးဖြစ်တဲ့လာတချမ်းပဲကလေးကလွင်ဒီခေါင်ခံရရပေါ်တော့မုံမွားတဲ့အကြောင်းဝါနဲ့တားလျက်ရှိလေရာကျွန်တော်လည်းမြင်းခွာရမြောက်မျက်ခြေမပြပဲနဲ့တရွေ့
ကျွန်တော်ကခြေကုန်းလက်ပန်းကျလာပြီဖြစ်လို့ရှေ့ကိုဆက်လက်မသွားနိုင်တော့ပဲရှောက်ရနေရာမှာထိုင်ချလိုက်ပါတယ်ဒီနောက်တော့ကြောက်တုံးတုံးကိုကောင်းအောင်ပြီးတော့တခါတည်းအိပ်ပြောသွားပါတယ်ဘလောက်ထိအိပ်ပြောသွားလဲမသိကျွန်တော်မှာအနောက်ကနေခကုန်းကြီးရလိုက်တာကြောင့်တဲကန်နာရတခုထဲမှာခြေကိုအနိုင်နိုင်သေးပြီးတော့ထွက်ပြေးရတယ်လို့အိမ်မက်မတော်မှာရှုပ်တည့်ရလန်လို့လာပါတယ် တောင်မြောင်လေးပါးကိုကြည့်ရှုမိပြီးကောင်းစွာတတိယလာပါတယ်ကျွန်တော်ရဲ့နာယီမှာလဲခကုန်းကြီးရယူဆောင်သွားပြီဖြစ်လို့အချိန်အတိကျမသိရပါပေမဲ့အခြေပဲကောင်းကင်မှာအောက်ခြေမှာနေရပြီးအလင်းရောင်များပြေးလာတာကိုမြင်ရတာကြောင့်အာယုံတက်ချိန်တို့ရောက်လာပြီဖြစ်ကြောင့်သိရပါတယ်တဖြည်းဖြည်းလင်းလာပြီဖြစ်လို့မြင်းခြေရများနဲ့အနောက်ကလားကလေးရဲ့ခြေရများကိုရခင်တော်ကတက်ကွက်ကွက်ပြပြမြင်ရပါတယ်အရှိကိုလေးဖာလုံးခမ
မင်းစီလွာမှာလည်းအဝါနုရောင်မှာအပြာရောင်တို့တဖြည်းဖြည်းပြောင်းလဲလာတာကိုသတိပြုမိပါတယ်ကျွန်ုပ်ရဲ့အရှိလက်ဝဲပတ်စီ၌အတော်တန်စိမ့်လန်းဆူပြေစွာပေါက်နေတဲ့တောအုပ်ကလေးကဲ့သို့တစ်ပင်စုတစုကိုလည်းမြင်ရလေရာခြေရာများကတောအုပ်စီသို့ရှေ့ရှုပြီးတော့သွားနေတာကြောင့်ကျွန်ုပ်လည်းအနောက်ကနေလိုက်ခဲ့ပါတယ်ဒါပေမဲ့တောအုပ်ကလေးကိုရောက်ဖို့တော့ကျွန်ုပ်ရဲ့ရှေ့မှာတမိုင်ခက်မြဝေးပါသေးတယ်နေရာလည်းအတော်လေးမြင်လာပြီးခရီးသွားရတာလေရခိုင်နှောင်းကထပ်ပို့ပြီးတော့မောပတ်လာပါတယ်။ဒါပေမဲ့ဆရာထက်တန်လာသည်ဖြစ်လျာတရှိန်ချင်းတောက်ပလျက်ရှိတဲ့နေပူကျကျမှာအပြာနုရောင်တဲမြပေါ်၌ကျွန်တော်လဲလက်တကောင်ရဲ့သွားခြင်းမျိုးနဲ့တရွေ့ရွေ့သွားလျက်ရှိပါတယ်။တမိုင်ခက်မြခရီးမှာလက်ဆက်လမ်းဆက်စွာရှိနေတဲ့လူတယောက်တို့က15မိနစ်မိနစ်20ခန့်မြသွားရင်ရောက်နိုင်ပေမဲ့လည်းကျွန်တော်ကတော့တစ်ပင်အုပ်ကလေးရှိရာတောဆက်စီတို့တနာဤခန့်ကြာတော့မှရောက်ရှိလာပါတယ်။ရှင်ဘူးထဲမှာလည်းရေကုန်သွားပြီးတော့ရင်ငတ်လိုက်ဒီမှာလည်းပြောစရာမရှိတော့ပဲကျွန်တော်ရဲ့လဲချောင်းမြမှာတော့တံပူချောင်းနဲ့ရှို့ထားပြီးတကယ်တို့ဖြစ်နေပါတယ်ကျွန်တော်ကနေရိပ်ရှိရာစိမ့်လန့်တဲ့ခြုံပေါ်ကလေးတစ်ခုမှာမြေပေါ်တို့ထိုင်ချလိုက်ပါတယ်မင်းခွာရများမှာကျွန်တော်ထိုင်နေတဲ့နေရာရှိမနီမိုးရီမှာတစ်ပင်အုပ်အလဲစီတို့ရှေ့ရှုသွားလျက်ရှိရာကြောင့်ကျွန်တော်လည်းတခဏမြအမောပန့်ဖြစ်ပြီးတဲ့နောက်ခြေရာများနောက်သို့ဆက်လက်ပြီးတော့လိုက်ပြန်ပါတယ်အဲဒီနေရာမှာမြေရအပြာနုရောင်နဲ့ရှုံစေးများရောဆက်ထားတဲ့ကဲ့သို့ခမိုင်းမိုင်းဖြစ်လာပြီးအချို့နေရာမှာတော့ဆွဆူထိုင်းမိုင်းတဲ့အရေးလက္ခဏာတွေတကွတချို့နေရာများမှာရှုံပွက်နဝိုင်ကလေးများအောင်မကြာခဏတွေ့မြင်နေရပါတယ်ပဝင်းချင်းတဲ့တကွတစ်ပင်များရဲ့အရေးအဝါသားကြောင့်နေရအပူထံကိုများစွာမခံရတော့ဘဲအတန်ငယ်တက်တာလာတဲ့ကဲ့သို့ထင်ရပါတယ်ဒီအခါကျွန်တော်လည်း OA စစ်လို့ခေါ်တဲ့
送不隆贝内吉瑞喵面内可以多个了欧的康给度七连喵嘎嘞毛班的有的里面来诺贝内接地他接入两个巴黎秀开动力在看多米列卡就那样喵喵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 喵啊都里表年家明年两个里都也快呀喵那想说天里也是吧哩可公鸡家肉都我对马戏的也是呀是爱都不好超爱是都端的家不必要天下来吧哩谢门你不会马嘞啊都但记得特别明明喵明年里呀都我个里个啊都里所别的压力你也非常对呀吧哩谢都开店呀看喵杀了多米肉明年也是可以弄完不必要表达的路天下比这都笑来的你呀吗我也得把这些看嘛，是我眼看，我是一看是不爱瞄对呀吧哩。啊，不然嘛，若小奶奶表瞄角色票差比的都是比，水波奶他白瞄嘛，小奶奶都那个阶段瞄是叫，第二阶段的外嘛嘞，阿拉都那个阶段瞄是叫，是看侬啊嫁给不拉叫，这都来爱叫瞄变得哩呀比，多到下面那套技术性阿片，这都面的伢嘞侬不瞄嘛，阿里对瞄被撇的伢嘞都对咪吧哩。那个阶段面来都没得没生命的卡，少年农民啊，奥多那想说要代替，虽然手有多的大招，如果没收他为牛，这类生命了嘛，农民奥没得那招，只能家务罢了。大招只能来，不爱苗，得里内得内的苗，想下比较多也罢了。只能小两个的，工作里的小妈，对面苗皮皮妹，啊，单眼面毛皮，来也不马肉，不爱苗对面也罢了。谢都背地下看十多米的卡，但眼没表表那位，面内拿起下苗来十来对下话的。可公阿嘞，提篮阿的撇单多少，不目标天下那话的。谢都七篮十篮，十阿篮苗多米的卡，当脚个里有十米多贵下边呀，面马拉脚面宽下苗，那旁边表多边马的。第一前，前头也是没你买嘛，面一单的车有加来下那脚，前头来安安的拿话的。第二秒嘛，阿查克伊在面试内蛮好呗，克工也慢慢撇单也罢哩。克工阿嘞，真都来来老弟阿招，真都古代开波多，不枉你这面撇里的老路对面罢哩。真都他妈罗，天快嘞，热天得了大，人呢撇巴西罢哩。第六呢，真都嘞，阿盖伊面阿太开开呀耶，苦开内毛多，热天我现在该上米，但两件鞋都多多罢哩。阿第二嘛，棉麻工作个里阿贵多阿招。阿贵个了，农民伢内的偏呢，这农也是，七两的也看光嘛，拖三看是特别特别嘛，七两他的面内拉个了面来也话的，面阿罗，这农拉了对的那个男的，这两说的才米稀来呀，拉个了嘛嘞，这农过时就弄熟的给多，这钱那钱面空包米稀的话的，大妹妹，可工也是养我罗，阿面么对也话乌，这农嘞，面内拉个了是也多，可都都少拉个话的。阿妮娜晓得卡，明年拉个六对比着，特别嘛其他的对呀话哩。明年晚班就嘛嘞，这都也那都比得那有其他呀，超龙比得那高着，可工业股嘛八多万就话哩。虽然个里面太差的雷嘛着，都也透明的都是的话哩。不问这嘛，从不明么是为，人毛看穿山看特别明大是话哩。不往不转的呀着，下路不对吧乌？都为咩这都嘞？公交个里个六万八多，两米多几台呀？因得看啥子大面？见闻呢，保安就对呀话哩。保安也来嘛，得通得大看面是的。路底下个来得拍下，阿宝脱了个西料，安安顿坐对面呀话哩。细细实实几台的卡，都看那里蓝毛机有了高，蓝毛也嘛，心里呢偷他的眉毛又过了高对面呀那叫。可工业来呀话来几片草，对面来呀话哩。地罗嘛，这种嘞，偏偏蛮牛。告诉这些哪里话的？可公鸡个，难看不多，地道欧马偏多嘛。是一龙个大招，明年那个六特别嘛吃两米，那个接保安机端头，是到不着现在开朋友话的。不爱嘛是咩嘛？啊，哪嘛脑子里也是为咩？啊，来嘛了，机灵里也是大招，是只有道路大招，不爱也来多要昂，现在开朋友话的。听到，那个接官也来多要那边，但欧马也端的多重啊，奥多的偏偏你没有端住话的。可公园了嘛嘞？阿丹爱留下哩也是哩话哩。知道吗？阿些农阿都不嘛了，啥吃路嘞？什么变态给妹妹？小酷给都生了龙么？前面不会，现在不会偏偏瞄面阿哩个？
ยูโจไม่อยากวันนี้มีบารีฉันดูเป็นเพื่อนกันซะที่ดูมีดูข่าวมีในตัวเจ้าเนี่ยเราคือฉันต้องมาจีนนั่งเก็บเอาข้ากงอะไรฉันต้องเว็บยังมาโจ้คุยกับพี่วิโรจน์ตัวเราเจ้าตัวเอ็ดเท่าไหร่มาตัวชี้ทางเลยโจ้คุยกับพี่ก็อยากพี่อยู่บีตัวเอ็ดละกูไม่อยากรู้คุยเนี่ยพี่ก็สบายแล้วแต่อากงสวยอยู่บารีตัวเอ็มไอ้ชี้นี่บ้าเว้ยแต่หนูไม่อยากเอาตัวที่พี่เนี่ยมีอะไรสิเดตัวเอ็ดขนาดกูจีกูมีดีนี่เนี่ยมาฉันต้องสวยอยู
ထက်တလက်မှတရွေ့ရွေ့ကြဆင်းလျက်ရှိလျာကျွန်တော်လည်းတစ်ဖက်သောကြိုးစားကိုမြင်းချီထားတဲ့တစ်ပင်မှချီထားလိုက်ရပါတယ်မြင်းပေါ်သို့ကျွန်တော်တက်ပြီးတဲ့အခါခကုံးရဲ့လက်ကလက်ချောင်းကလေးများသာကျွန်တော်ကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့ကြံရစ်ခဲ့ပြီးတဲ့နောက်ကျွန်တော်ထွက်လာတဲ့အခါမှာတော့သဲနှုံများရဲ့အောက်မှာတခါရဲပျောက်ကွယ်သွားရှာပါတယ်လမ်းခန်းကိုရောက်တဲ့အခါကျွန်တော်လည်းရဲဌာနစီသို့ကျွန်တော်ရဲ့အဖြစ်အပျက်များနဲ့တကွခကုံးရဲ့အကြောင်းကိုတွားရောက်ပြီးတော့တိုင်ကြပါတယ်နောက်တနေ့မှာရဲမှုတစ်ယောက်နဲ့ရဲသားနှစ်ယောက်တို့ကအဲ့ဒီနေရာကိုမြင်းများနဲ့တွားရောက်ကြည့်ရှုတော့ကျွန်တော်ကလမ်းပြအဖြစ်နဲ့လိုက်ပါသွားရပါတယ်ခကုံးနဲ့မြုပ်သွားတဲ့ငကပွားအိုင်သို့မဟုတ်ငကကြက်တွင်းကိုရောက်တဲ့အခါတစ်ပင်ရင်းမှပြတ်ထွက်လျက်ရှိတဲ့ကြိုးစားဟူတာကျွန်တော်တို့တွေ့မြင်ရပါတယ်ရှမ်းမှုကြီးကလည်းကျွန်တော်ပြောတဲ့အတိုင်းမှန်ကန်ကြောင်းယုံကြည်တာကြောင့်မှတ်ချက်ရှိသားပြီးအမှုကိုပိတ်သိမ်းခဲ့ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုမျိုးအပင်းနှောက်ထောက်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။နောက်နေ့ဒီမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အပင်းနှောက်ထောက်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။